ကျ are, pursuit of pursuit of you you ွန်တော်တို့၃ခါပိုင်းတုန်းက Huawei ကနေပြီးတော့ P40 Pro ရယ် P40 Pro Plus ရယ်ဆိုပြီးတော့နောက်တစ်ခု P40 Pro ရယ်ဆိုပြီးတော့ဈေးဆက်ခဲ့တယ်။ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံကိုစရောက်တဲ့အချိန်မှာတော့ P40 Pro တစ်မျိုးပဲရောက်လာခဲ့ပါတယ်။ဒါပေမဲ့ဒီနေ့မှာတော့သူက P40 Pro Plus ဆိုပြီးတော့ထပ်ပြီးတော့ဝင်လာခဲ့ပါတယ်။ဟုတ်အရင်ကထွက်ခဲ့တဲ့ P40 Pro နဲ့ P40 Pro Plus နဲ့ဗားရီ wireless feature ရမှာ Vivo P40 Pro က 27GB ပဲရှိ ുമ ယ်ဒီကောင်မှာကြတော့41 wireless features ဖြစ်သွားတယ်အိုက်ချက်လေးတွေလည်းပို့ပြီးတော့မိုက်သွားပါဗျ။ Okay color wine နေနေကတော့ဒီတစ်ခေါက်ထွက်လာတဲ့ P40 Pro Plus ရဲ့ color လေးကိုသဘောကျတယ် premium ပို့ပြီးတော့ဆန်သွားပါဗျ။အရင်ကတော့ထွက်ခဲ့တဲ့ဒီ P40 Pro မှာကဒီ P40 Pro Plus လောက်ကို premium မဆန်ဘူးဆိုတဲ့ feeling ကိုရပါဗျ။လက်แทဲကိုက်တဲ့အနေအထားမှာလေပို့ပြီးတော့နိမ့်နိမ့်နဲနဲရှိသွားပြီးတော့ပို့ပြီးကိုင်လိုကောင်းသွားတယ်ဗျ။အဓိကကတော့သူ့ရဲ့နောက်ကအဖြူရောင် color လေးပေါ့နော်။ ตัวเอาขอတော့ white ceramic ပဲ까봐လို့ขอထားပါတယ်အရင်နှုံးကကျွန်တော် P40 Pro မှာတော့ ceramic လုံး वा မလာဘဲနဲ့ตัวカラーအစမ်းလေးနဲ့လာတယ်ဒီမှာတော့လုံး वा အဖြူနဲ့အနက်နဲ့နှစ်မျိုးပဲလာတယ်ကျွန်တော်ရတဲ့ထားမှာရှိနေတာက white ceramic လေးပါလုံး वा ဖြူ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 လေးပါကြည့်ရတာဟိုလုံး वा ဝပရီမီယံဆန်နေဆိုတဲ့ feeling ကိုအပြေအဝါရတယ်နောက်တစ်ချက်콰ချသွားတာပါလဲဆိုတော့ဒီ camera bump လေးက P40 Pro ထက်ကိုเนเนလေးပိုပြီးတော့ရှည်သွားတယ်အဲ့ချက်လေး콰သွားတယ် channel ဘိုင်းမှာတော့တိတ်မကွာဘူးတုံးထားတဲ့ display ကလည်းအခုလုံးအတူတူပဲနောက်တစ်ချက် อีก camera side ใบมาก็กว่าตัวเลยสุดแล้วเราတို့ဒီမှာကျတော့8 megapixel เนี่ยသူက periscope photo telephoto ဖြစ်သွားပါเนาะအရင်နှုံးကဒီ P40 Pro မှာကျတော့3 megapixel နဲ့ telescope periscope ပေါ့เนาะ icon photo ဖြစ်လာတယ်နောက်တစ်ခါ8 megapixel ပဲ 3x optical zoom ပါလာတာအချက်လေးကဘူတာသွားပါတယ်တော့ channel ဘိုင်းမှာတော့ true tone အများကြီးတော့သိမရှိဘူးဩအဓိကကြံသွားတဲ့အချက်ကဘာလဲဆို storage ဘိုင်းမှာ storage ဘိုင်းမှာတော့ဒီကောင်က RAM 8GB နောက်တစ်ခါ internal storage အနေနဲ့512လာတယ်ဆိုတော့ memory အမှန်အားဖ so, ြင့်ပုံမ so, ျာ आ, းသွာ so, းတယ်ဗျအဲ့ဒီချက်လေးတွေပိုကွာသွားပါတယ်ဆိုတော့ P40 Pro နဲ့ Pro Plus နဲ့အဓိကကွာခြားတာကကင်မရာပိုင်းလေးကိုနည်းနည်းပြောကြည့်အောင်ပါဆိုတော့အရင်ဆုံးက P40 Pro မှာတော့ 50x ပဲပါတယ်ဒီမှာကတော့ 108x zoom ဖြစ်သွားတယ်ဆိုတော့ကျွန်တော်ဓာတ်ပုံရိုက်တဲ့အနေအထားမှာ ultra wide angle နဲ့ရိုက်တဲ့ဆိုရင် color shift ကတိတ်မသိသာပေမဲ့ဒီ ultra wide angle နဲ့နေပြီးတော့ 1x ကိုကြောင်တဲ့အချိန်မှာ color shift တိတာသွားပါတယ် ultra wide angle နဲ့ရိုက်တဲ့အခါမှာသူ့ color တွေကအပြင်ဟာတိုင်းနည်းနည်းအနည်းဆက်စုံမှန်တယ်ဒါပေမဲ့ 1x normal zoom ကိုကြောင်လိုက်တဲ့အနေအထားမှာ जाकर သူက color shift ဖြစ်သွားပြီးတော့ကောင်းကင်အပြာကပို့ပြီးတော့ပြာသွားတယ်နောက်တစ်ခါ 3x ကိုကြောင်းပြီးတော့ရိုက်တဲ့အခါမှာလဲပို့ပြီးတော့အိုက်သက်ပိုးပြသွားတယ်ဆိုတော့ဒါ AI ကကျဲတော့ကျဲတယ်နည်းနည်း color shift ဖြစ်တဲ့မြားတယ်လို့ပြောလို့ရပါတယ်ဆိုတော့ zoom နဲ့ဆွဲကြည့်တဲ့အနေထားတွေမှာဒီ 10x zoom ထီကို detail နဲ့ sharp နဲ့တွေတော်တော်များများကြံပါသေးတယ်ကျွန်တော်ညှာကြည့်တဲ့အခါမှာလေပုံလေးတွေကတော်တော်လေးလှပါသေးတယ်အဲဒီနောက်ပိုင်း 28x ရိုက်တဲ့အခါမှာလဲ detail တွေ ਨੇ ချက်ပြင်ပေမဲ့ဒီ 50x နဲ့ 10x မှာတော့ detail ပျောက်သွားပြီးတော့ smooth တော်တော်ဖြစ်သွားတယ် လုံ့ဝဘောတော့ကြီးပုံကားတော့မပြတ်ပေမဲ့ကြည့်လို့မကောင်းတဲ့အနေထမ်းမှာတော့ရှားတော့ပါတယ်ကျွန်တော်ထင်နေဘယ်သူမှတော့ဒီ108ဇွန်ကြီးကိုတော့အမြင်တဲ့ဆွဲပြီးရိုက်နေမယ်လို့ကျွန်တော်မထင်ပါဘူးမနေ့ကကျွန်တော်ဆိုင်းရက်ကြီးစလောက်ကတော့သူ့ရဲ့108ဆုံကလည်းတော်တော်လေးကောင်းနေတဲ့ထဲမှာပါနေတာကိုတွေ့ရပါတယ်โอเคနောက်ထပ်ကြိုက်တဲ့အချက်တစ်ချက်ရှိပါသေးတယ်အဲ့ဒါကဘာလဲဆိုတော့သူ့ရဲ့ Ultra Camera ပါအရင်ကတော့ထွက်ခဲ့တဲ့မြတ်ဒီ Huawei Series <laughs> တွေမှာတုန်းက Ultra Camera တွေကတိတ်ပြီးတော့အားရစရာမရှိခဲ့ဘူး Color Shift ဖြစ်သွားတာမျိုးတွေ့ရပါတယ် အနီရောင်ရိုက်လိုက်တဲ့အနေထားတွေမှာအနီရောင်ဖျော့သွားသလိုမျိုးကိုယ့်ရဲ့အသားအရောင်တွေကလည်းနည်းနည်းအဝါရောင်ဘက်ကိုတန်းသွားသလိုမျိုးဖြစ်နေပါတယ်။ဒါပေမဲ့ဒီ P40 Pro Plus မှာတော့အလိုမုံဖြစ်တော့ဘဲနဲ့အပြင်ကအနီးစက်ဆိုဒုလာတွေ့ရတယ်။ဒီအနီရောင်ရိုက်တယ်ဆိုရင်အနီရောင်ကလည်းပြောင်းမသွားဘူး။တခြားကလာလိုက်တယ်လည်းပြောင်းမသွားဘဲနဲ့လုံးဝတော့နော်တော်တော်လေးကောင်းနေတယ်ထဲမှာပါနေတာကိုတွေ့ရပါတယ်။ကိုကြိုက်တာက focus point မှာ main camera ရဲ့ focus point မှာက P40 Pro နဲ့တိတ်မကွာနေမြဲ selfie camera မှာတော့ P40 Pro Plus ကပိုပြီးတော့တော်တော်တယ်အထက်တော်တော်တဲ့အချက်က eye focus ပါသွားတာပါအရင်တုန်းကမော်ဒယ်တွေမှာက selfie camera မှာ eye focus မပါတဲ့အတော်များများလို့ selfie ရိုက်တဲ့အခါမှာကိုယ့်နောက်မှာလူတွေရှိနေရင်လူတွေကိုတော့တွားပြီးတော့ focus ပြတ်နေတာမျိုးတွေအရာဝတ်တွေရှိနေဆိုအရာဝတ္ထုကိုတော့တွားပြီးတော့ focus ပြတ်နေတာမျိုးတွေဖြစ်တတ်ပါတယ်ဒါပေမဲ့ဒီ P40 Pro Plus မှာတော့အဲ့လိုမဖြစ်တော့ဘူး selfie camera ထုတ်ပြီးချိန်လိုက်တာနဲ့ကိုယ့်ရဲ့မျက်လုံးကိုတန်းပြီးတော့ focus ဖြစ်တဲ့အချိန်တည်းအတွက်ကြောင့်မလို့ကျွန်တော်တို့စိတ်ချမ်းသာတယ်နဲ့ရိုက်လို့ရတယ် selfie ဒီဘုံဆွဲပြီးတိုင်းပုံမွားမလားပြင်ကြည့်ရတယ်ဒုက္ခတော့လုံးဝကင်းသွားတယ်ဗျအဲ့ဒီချက်လေးကတော့ပုံပြီးတော့သဘောကျပါတယ် selfie camera man ကလည်းတော်တော်လေးကိုမိုက်ပါတယ်ဒီ Huawei P40 Plus မှာကျွန်တော်ကြိုက်တဲ့အချက်ကဘာလဲဆိုတော့กัน slide ရိုက်တဲ့အခါမှာမျက်နှာမဲမသောပဲနဲ့ဖြေးလာတာပါအဲ့ဒီချက်ကသဘောကျပါတယ်ကျွန်တော်တို့ smartphone တွေနဲ့တော်တော်များများဓာတ်ပုံရိုက်တဲ့အခါမှာနေရောင်ခြည်နဲ့ပြောင်းပြန်ရိုက်တာမျိုးအလင်းရောင်နဲ့ပြောင်းပြန်ရိုက်တဲ့အခါမျိုးတွေမှာ ညှက်လာမဲကျန်နေခဲ့ပြီးတော့ကိုလိုချင်တဲ့ရှုခင်းကောင်းကောင်းမอยากဘူးဗျဒါပေမဲ့ဒီ P40 Plus ပါတော့အဲ့လိုမျိုးပါအောင်ကျွန်တော်ရိုက်ကြည့်တဲ့တဘုံนี่အ ya against slide ပေါ့เนาะရိုက်တဲ့ဆိုတဲ့အနေအထားမှာမျက်နှာမင်းမတော်ဘူးအသားရည်လည်းဝင်းနေတယ်နောက်မှာရှိတဲ့ background ရဲ့အလင်းရောင်လည်းပြောင်းမသွားဘဲနဲ့ပုံပြီးလှလာတာကိုတွေ့ရပါတယ်အဲ့ချက်လေးကသဘောကျတယ်နောက်တစ်ချက်က AI ပါအင်မို့ကတော့ဒီ Huawei ကတော်တော်ကျန်းပါတယ်အရင် model တွေတုန်းကခဲကဲကွာကျန်းနေခဲ့တာဒီ P40 Pro Plus ပါတော့ပြောမနေနဲ့ကျန်းတယ်ကျွန်တော်တို့ ကောင်းရင်ပုံကြီးရိုက်တဲ့အခါမှာဒီတိန်នេះဆိုလဲလုံးဝတိန်နေပုံစံအပြောင်းဖြစ်သွားပါတယ်။ဓာတ်ပုံရိုက်ရိုက်ချင်းမှာသူကနည်းနည်းမင်းနေနေပုံဝင်ထောက်လိုက်တဲ့အနေထားမှာတစ်စက္ကန့်တစ်စက္ကန့်လောက်ကြာပြီးတော့မှအော်တိုတခါတယ်ကြည်သွားတယ်လုံးဝကလာနေလုံးဝမှန်သွားပါတယ်။အဲ့ဒီချက်လေးကိုပို့ပြီးတော့သဘောကြပါတယ်။ဒီ Huawei P40 Pro Plus မှာကျွန်တော်စိုက်ဆုံး function တစ်ခုကိုပြောပါဆိုရင် Remove Privacy ဆိုတဲ့ function မှာကျွန်တော်တို့ ဖုန်းအမျိုး!=ရိုက်ရရူရူဓာတ်ပုံမျိုး!=ရိုက်ရရိုက်လိုက်တဲ့နေ့ထားမှာလူရှိ့လူရှုပ်တဲ့နေရာတွေသုံးဖို့တချို့နေရာမှာဆိုရင်ရှေ့ကနေလူရုပ်ကြီးဖြတ်သွားလိုက်တာမျိုးလေးတွေတို့တစ်ရိုက်ဆံဖြတ်သွားလိုက်တာမျိုးလေးတွေကြုံရပါတယ်အဲ့လိုအနေအထားမှာဆိုရင်ကိုကပြန်ပြီးတော့ဓာတ်ပုံတွေကိုပြန်ပြီးရိုက်ရတယ်ကိုလိုချင်တဲ့အနေအထားမရမှရှင်းပါတော့ပြန်ရိုက်ရတယ်ဒါပေမဲ့ဒီ P40 Pro Plus မှာတော့အဲ့လိုမဟုတ်ပါဘူးကျွန်တော်တို့ live phone နဲ့ဓာတ်ပုံရိုက်လိုက်တဲ့အနေအထားမှာတကယ်လို့ကို့ချိုက်နေတဲ့ရှေ့ကနေပြီးတော့လူတစ်ယောက်ဖြတ်သွားတာမျိုးနောက်တစ်ချက် အကောင့်လေးကောင်အောင်ဖျက်သွားတာမျိုးဆိုရင်အက်ဒစ်ထဲမှာသွားပြီးတော့ remove preserve file ဆိုတာကိုနှိပ်လိုက်တာနဲ့ကိုယ့်ရှိတာဖျက်သွားတဲ့အရာဝတ္ထုတွေကိုတစ်ခါတည်းသူက remove လုပ်ပေးသွားတယ်။အဲ့ဒီ function လိုမျိုးတွေသဘောကျပါဗျ။သူကစသကြင် launch လုပ်တုန်းကရောမိတ်ဆက်ခဲ့တယ်ဒါပေမဲ့ဒီကျွန်တော်တို့၃ချိတဲ့အနေထားမှာပါခဲ့လို့ဒီနောက်ပိုင်း software update လုပ်လိုက်တဲ့အနေထားမှာပြန်လာလဲဆိုတော့အဲ့ဒီ function လေးကိုကျွန်တော်တော်တော်လေးကိုသဘောကျပါဗျ။ဟုတ်ဒီမှာကတခုပြောစရာရှိပါသေး။ Huawei မှာ Google service မှာပါတဲ့အတော်ကြောင့်မလို့တော်တော်များများကစိုးရိမ်ကြတယ်ပေါ့နော်။ ဟုတ်ကျွန်တော်မေးစင်တာတစ်ခုရှိပါတယ် Google service ကိုဘာလို့တုံးကြရလဲပေါ့နော် Gmail ကိုစစ်နေဆိုရင် Huawei တွေမှာ original ပါတဲ့ email ဆိုတဲ့ application တွေမှာဝင်ပြီးတော့စစ်မယ်ဆိုရင်စစ်လို့ရပါတယ်။ဒါမှမဟုတ် Play Store ကနေပြီးတော့ဂိမ်းတွေ download ဆွဲနေဆိုရင်သူ့ရဲ့ Huawei ရဲ့ application کلారి ရှိပါတယ်။အဲ application کلారి ထဲမှာမစုံဘူးဆိုရင် Peter search နဲ့ရှာပြီးတော့ကျွန်တော်တို့ application တွေကိုခြိုက်တလို့ download ဆွဲပြီးတော့တွင်းလုပ်ရပါတယ်။ Okay အဲ့ဒါလည်းမဟုတ်ပါဘူး။မတို့ဂိမ်းတွေခြိုက်ထားတဲ့အတော့ကြောင့်မ login နေအဲ့ဒါဆိုရင်တော့ ဒါတော့ကိုယ်သဘောနဲ့ကိုယ်ပေါ့နော်အခုနောက်ပိုင်းဂိမ်းတွေတော်တော်များများ PUBG Mobile တို့နောက်တခါ Mobile Legends တို့ Call of Duty တို့စတဲ့ဂိမ်းတွေကကျွန်တော်တို့ဒီ Google Play ဆီมาပဲခြေလို့ရတာမဟုတ်တော့ပါဘူးနောက် VK အကောင့်ရှင်ခြေလို့ရတယ် Facebook အကောင့်ရှင်ခြေလို့ရတယ်နောက်တခါ Monster အကောင့်ရှင်ခြေလို့ရတယ် Email ရှင်တောင်မှ Email နဲ့ Sign in လုပ်လို့ရတော့ပါတယ်အဲ့လိုយ៉ាងမို့လားយ៉ាងမို့လို့ကျွန်တော်တို့ကဒီဂိမ်းဆော့ဖို့အတွက် Play Store ထည့်မယ်ဆိုတာလည်းဒါလည်းမလို့တော့ပါဘူး โอเครอบเติชก okay. ูเกิลแมปอมีนต้องนี่ลูกอะห่าก็เลยตกไปတော့တော့ไม่เกี่ยวเราเลยกูเกิลแมปต้องมาเลยไดแมแล้วดีกว่าเวมากูเกิลแมปมาได้หนหลังเราก็บาเปียงต้องเลยสอตชาแมปทุกคู่ก็เปียงต้องไล่ไปได้ไอ้มาก็เลยกูเกิลแมปหลอกนี่ๆชินๆๆๆရှိတယ်ញញဲញញဲอကုံလုံးแล้วပါเลยสออายเจตนาเลยရှင်းသွားပါเลยโอเคอะห่าไม่ป่าวเราก็ฟู้ดแวนナーนี่หมาซาจินเนี่ยสู่ลูเนี่ยเนาะตะမျိုးบ่ยาฟู้ดแวนナーก็กูเกิลไซมายาだสอโอเคอะห่าတော့ ဒါတော့ကျွန်တော်လည်းမပြောပြရတော့ပါဘူးခုကအမြင်နဲ့မှားစားနေတဲ့သူရောမရှိတော့ဘူးနဲ့တူပါတယ်ဖုဗနာတခါလေးမှားစားမယ်ဆိုရင်တော့ website ကနေသွားမှားစားလိုက်ရအောင်နော်အဆင်ပြေပါရစေအဲ့ပြဿနာမရှိတော့ပါဘူးအဓိကတော့တစ်ချက်ရှိပါသေးတယ်ဗါလဲဆိုကျွန်တော်တို့ရဲ့ content တွေအကုန်လုံးက Google ထဲမှာမှတ်ထားလို့ပေါ့ဆို Google နဲ့မှတ်ထားတဲ့ content တွေကိုကျွန်တော်ကပဲလုလိုက်လဲဆိုတော့ export ထုတ်လိုက်တယ်ထုတ်ပြီးတော့အခါကျတော့ကျွန်တော်က Huawei ဖုန်းလေးကိုထည့်လိုက်ပါတယ်အေး Huawei မှာလည်းသူက Huawei ကလောက်ရှိပါတယ်။တော့ 5G ဝင်ကြတယ်။အဲ့အချိန်မှာဆိုရင်ကျွန်တော်ဆိုရင် contact ဒီအကုန်မှတ်ထားတယ်။ကျွန်တော် Huawei ဖုန်းပြောင်းတုံးတုံးကျွန်တော်ရဲ့ Huawei ID စာရင်းဝင်လိုက်တာနဲ့တန်းပြီးတော့ကျွန်တော်ရဲ့ contact ဒီအကုန်လုံးပြန်ရတယ်။ message ကြီးခေါ်လို့ရအဆအကုန်ပြန်ရတယ်ဆိုတော့ဒါက Google ဆော့ဝိမပါလဲအစင်ပြေပါတယ်။ကျွန်တော်လက်ရှိတုံးကြီးရတလို့ဒီတစ်နှစ်ဟိုတစ်နှစ်မရှိသေးဒီပါဘောက်။ထားလိုက်ပါတော့ဒီ Huawei ကို Google နေစပန်းလိုက်တဲ့အချိန်ကနေစပြီးတော့အခုချိန်ထိပေါ့နော်။ကျွန်တော် HMS မှာဘာပဲနဲ့ HMS နဲ့သုံးနေတာတွေကိုလုံးဝကိုဒါတော်တော်လေးကိုအဆင်ပြေနေပါတယ်။အာ Wise Day ၊ဒါက Airport Port လေးပေါ့နော်။ Wise Day တို့ဒီ Free Bed တွေတို့တခြားပစ္စည်းလေးတွေထည့်သုံးတဲ့အနေထားမှာလုံးဝကိုအဆင်ပြေချောချောမွေ့မုံးသုံးလို့ရနေပါတယ်။ဆိုတော့ဈေးနှုန်းအနေနဲ့ကတော့ကျွန်တော်တို့ Run 8 Internet 512GB ကိုဒီကောင်က68,999 30 19သိန်းပေါ့ထားလိုက်ပါတော့။အဲဆိုလည်းနည်းနည်းများတယ်ဆိုတော့ဒါပေမဲ့လေတူဝယ်တဲ့ခါမှာပါလာတာကပါလဲဆိုတော့ Huawei ရဲ့ဆောင်အိတ်ဆိုတဲ့ ဒီစပီကာလေးပေါ့เนาะ home theater home theater လို့ပြောတာက home box လို့ပြောတာကအဲ့ကောင်စပီကာလေးပါလာတယ်ကျွန်တော်စမ်းကြည့်ရသလောက်ကတော့အတန်တော့ quality ကလုံးဝမိုက်ပါဘူးအိမ်မှာအေးဆေးသေးသီချင်းညင်ညင်လေးနှားထောင်နေတာပဲဖြစ်ဖြစ်ဒါမှမဟုတ်ဆိုရင်ဝုံတိုင်းချဲပြီးနှားထောင်မလားသူ bass တန်နေလုံးဝ treble တန်နေအစအကုန်လုံးအပက်ဆက်ဆက်မိုက်တဲ့အကောင်လေးပါလာပါတယ်အဲ့ကောင်ရဲ့ဈေးနှုန်းကတော့3သိန်းပေါ့เนาะ3သိန်းဆိုတဲ့ခါကျတော့တကယ်ဈေးနှုန်းတွက်ကြည့်လိုက်မှဆိုရင်တော့ဒီကောင်16သိန်းဝန်းကျင်တော့တွက်ကြရဲအဲ့အနေထားမှာ Huawei DP40 Pro Plus ကတန်းလာလို့မင်းတန်းပါတယ် ဒီကောင်း level နဲ့ဆိုရင် Android แท้မှာ Flexion level แท้မှာရှင်ဖို့ด้วยဆိုရင် Samsung เนี่ยက S20 Ultra ပဲရှိပါလိမ့်မင်းကျွန်တော်အနေနဲ့ S20 Ultra เนี่ยဒီ Huawei P40 Pro Plus เนี่ยရွေးပါဆင်ဘာရွေးရမလဲဆိုရင်တော့ဒီ P40 Pro Plus ကိုရွေးပေးရစီဘာကြောင့်လဲဆိုတော့ကຈະတော့ S20 Ultra ကဆက်ကပူသေးတယ်ပြီးတော့သူတုံးထားတဲ့ Exynos Chipset ကလည်းရေရှိမှဘယ်လိုလာမလဲဆိုတာမသိသေးဘူး Battery Consumption matter လည်းတိတ်ပြီးအရအရကြီးအောင်မကောင်းဘူး ကင်မရာဘိုင်းမှာက10 मेगापिक्सल ဒါပြောတာပြောတယ်လက်ရှိဒီအပေါ်မှာပေါ့နော်ဒီ JISO Map မှာကြည့်လိုက်မယ်ဆိုရင် P40 Pro Plus ကထိတ်ဆုံးမှရပ်နေတယ်ဆိုတော့အခါကျတော့ကျွန်တော်ကကင်မရာဘိုင်းကိုဥစားပေးတဲ့အခါကျတော့ P40 Pro Plus ကိုပဲကျွန်တော်ရွေးချယ်ပါပါဆိုတော့ Google Service ကတော့ပါတယ်မပါတော့ကျွန်တော်ထပ်မပြောတော့ဘူးကျွန်တော်ကမပါလည်းသုံးလို့ရတယ်ဆိုတော့အခါကျတော့ကျွန်တော်အနေနဲ့ရွေးချယ်မယ်ဆိုရင်ဒီ P40 Pro Plus ကိုပဲရွေးချယ်ပါပါပေးရတဲ့ဈေးနဲ့ကတော့ 78399000เนี่ยတော့ဥပ္ပဆတ်တန်လို့ပြောရင်းနေပဲဒီဘူလေးကိုဒီပါပဲဒီကုန်ချုပ်လိုက်ပါ